မင်္ဂလာပါရှင်ဇန်နဝါရီလ12ရက်တောက်ကြနေ့ရွှေငွေအထူးကြပြီးနေတဲ့များကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့တဲ့ရင်ကတော့တိဘောမျိုးမြောက်ဖက်မိုးဒေတာအနီးတိုက်ပွဲများဆက်လက်ဖြစ်ပွားနေတဲ့တဲ့ရင်။ရှမ်းပြည်နယ်မြောက်ပိုင်းတိဘောမျိုးမြောက်ဖက်ဆောင်ကမိုးဒေတာအနီးမှာတက်မတော်နဲ့တဟောင်းတက် DNA လေးတို့ကြောင့်ဇန်နဝါရီ17ရက်အထိ3ရက်ဆက်တိုက်ပွဲဆက်ရှိနေကြောင်းသိရပါတယ်။တောင်ကြီးဘက်မှလက်နက်ကြီးနဲ့ပစ်ခတ်နေတဲ့အတန်တွေကြားတယ်မျိုးပေါ်မှာတော့တိုက်ပွဲမရှိသေးဘူးလို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါဗျ။မိုးဒေတာဟာတီဘောနမ်မတူနမ်ဆန်မျိုးတို့ကိုအဓိကဆက်သွဲထားတဲ့ဒေသဖြစ်ပြီးပြီးခဲ့တဲ့ဒီဇင်ဘာ28ရက်နေ့ကတည်းကမိုင်းခွဲဖျက်ဆီးခံထားရတာဖြစ်တယ်လို့သိရပါဗျ။ဆက်လက်တင်ဆက်မယ့်သတင်းကတော့ကြောက်စဲမှာရွှေဆိုင်နှဆိုင်ဓမြတိုက်ခင်းရသဖြင့်3500ကျော်ဖို့ပါသွားတဲ့သတင်းမန္တလေးတိုင်းကြောက်စဲမြို့မြို့မဆေးကြီးအပြင်မဲ့တိုက်တန်းကဦးတန်းထွန်းဒေါခင်မာကြီးရွှေရတနာဆိုင်နဲ့ဦးတန်းနိုင်မတူဇာဝင်းရွှေရတနာဆိုင်တွေမှာဇန်နဝါရီလ17ရက်မနက်ပိုင်းကဓမြတိုက်လေးဝက်ခံရတယ်လို့သိရပါဗျ။ဖြစ်စဉ်ကအမိမသိလူ9ယောက်ကစိုက်ကဲနှစီနဲ့ရွှေဆိုင်တွေနားကိုရောက်လာတယ်။အဲ့ဒီလူ9ယောက်ထဲကတနက်3လက်ပါတယ်။ရွှေဆိုင်တွေကိုတနက်နဲ့9ချက်ထပ်မနေပြစ်ပြီးအယောင်းကောင်တာတွေကရွှေရဲပစ္စည်းတွေကိုမှန်ခွဲကလူယူတယ်။ခံမှန်းရွှေအလေးချင်း90ကျပ်သားကျော်ကလာတံမိုး3500ဝန်းကျင်ပါသွားတယ်။ဒီဇိုင်က30ကျပ်သားနဲ့ကျန်တဲ့ဆိုင်က40ကျပ်သားဖြစ်တယ်။အမှုဖွဲ့အရေးယူထားတယ်လို့ပြောကြားကြောင်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့နတ်ဖက်ကမှစစ်ဘေးရှောင်များစာနေခါနဲ့စေဝါများလိုအပ်နေတဲ့သတင်း။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်နတ်ဖက်ကခြေရွာမှာဒေသခံ80နီးပါးဟာဒေါတောင်များတဲ့တွင်စစ်ဘေးရှောင်နေရပြီးစာနေရိတ်ခါနဲ့စေဝါများအရေးပေါ်လိုအပ်နေကြောင်းစစ်ဘေးရှောင်များကိုကူညီနေသူများထံမှသိရပါတယ်။နဖက်ကကြေရွာနေတွင်ပြီးခဲ့တဲ့နှစ်ဒီဇင်ဘာလကုန်ပိုင်းမှစတင်က KIO KIA နဲ့တပ်မတော်တို့ကြားတိုက်ပွဲများပြင်းထန်စွာဖြစ်ပွားနေပြီးဒေသခံများမှနီးစပ်ရာတောတောင်များတွင်စစ်ဘေးရှောင်နေရကြောင်း၎င်းတို့အတွက်အစားအသောက်အခြေခံစေဝါများနဲ့ကလေးမိခင်များအတွက်အသုံးဆောင်ပစ္စည်းများလိုအပ်နေကြောင်းနဖက်ကကြေရွာမှစစ်ဘေးရှောင်များကိုကူညီနေသူတဦးကပြောကြားကြောင်းသိရပါတယ်ရှင်။နောက်ဆုံးနေဆက်မဲ့တဲ့တွင်ကတော့ကမ္ဘာရွှေဈေးကျနေတော့လေပြည်ရင်းရွှေဈေးနှုန်းမြင့်တက်တဲ့တွင်ယခုရပိုင်းအတွင်းဒေါ်လာဈေးငြိမ်းပြီးကမ္ဘာရွှေဈေးကျဆင်းတော့လဲရွှေဈေးနှုန်းမြင့်တက်လာကြောင်းရွှေလုံငန်းရှင်များထံမှသိရပါတယ်။၎င်းတို့ရွှေဈေးနှုန်းမြင့်တက်လာခြင်းမှာပြည်တွင်းမှာရွှေအဝယ်လိုက်လာခြင်းကြောင့်ဖြစ်ကြောင်းရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းမှတာဝန်ရှိသူတဦးကပြောကြားသိရပါတယ်။ဇန်နဝါရီလ10ရက်နေ့နေ့ပိုင်းဝန်ကြီးအေးရဲ့အဖွင့်ရွှေဈေးနှုန်းမှာအခောက်ရွှေတစ်ကျပ်သားလျှင်36သိန်း5,300ကျပ်ပြင်ပဆွေခွက်တွင်အခောက်ရွှေတစ်ကျပ်သားလျှင်38သိန်း4000ကျပ်ကျော်ဖြစ်ပြီးကမ္ဘာရွှေဈေးအားလည်းတောင်အစားလျှင်2032ကန်ဒေါ်လာဖြစ်ကြောင်းရွှေဈေးကအတွင်းမှသိရပါရရှင်။ကျမတို့ရှင်ကုမီဒီယာကနေရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့သတင်းဖြစ်စင်များအပါအဝင်နိုင်ငံတော်ဝန်ရှိထူးခြားဖြစ်စင်များကိုအချိန်နဲ့တပင်းနေသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါရယ်။ကြည့်ရှုပေးကြတဲ့ပေးသများအလုံးကိုကျေးဇူးထူးတင်ရှိပါရယ်ရှင်။